မိုင်းဝင်ဆူပလာသုံးလုံးရယူနိုင်မှုပြင်ပထားနေတဲ့မန်စီးတီးတင်ဟာအင်တာမီလန်သင်းနဲ့ချန်ပီယံလိဘိုလိုဘွဲအတွက်အဆင်သင့်ဖြစ်ပေမဲ့ပြန်ပတ်အသင်းကိုရှော့ထွက်သွားမှာမဟုတ်ဘူးလို့နီးပြဂွာရီယူလာကပြောခဲ့ပါတယ်။ဂွာရီယူလာကအောင်မြင်မှုတွေရယူနိုင်မှုအတွက်ဆိုရင်မန်ကန်နဲ့အရာတွေနဲ့ဆန္ဒတွေရှိနေရပါမယ်။ဆွဲလန်းတဲ့အရာဆိုတာအပြူသဘောဆောင်တဲ့စကားပါ။ကျွန်တော်တို့ကအဆင်သင့်ဖြစ်နေတယ်လို့ခံစားရပြီးဒါကလုံးဝအိမ်မက်တစ်ခုပါပဲ။ဒါကဘလောက်အရေးကြီးလဲဆိုတာကျွန်တော်တို့သိပါတယ်။ဘိုလိုဘွဲတွေမှာတင်ငင်နေရပါမယ်။အင်တာမီလန်ဟာတမိုင်းကြောင်းရကျွန်တော်တို့တက်ပိုးပြီးကြီးမှာပါတယ်။ရေးကြည့်တာကတနင်္သမီးအကောင်းဆုံးစွမ်းဆောင်ပြီးဒါကခြားနားမှုကိုဖြစ်စေနိုင်ပါတယ်လို့ပြောခဲ့တာပါ။မန်စီးတင်းဟာချန်ပီယံလိဘိုလိဝဲကိုတမိုင်းတစ်ချောက်ဒုတိယအချိန်မှောက်ရောက်ရှိခဲ့တာဖြစ်ပြီးပထမအကြိမ်ကစားခဲ့တဲ့နောက်21ကချဲအီးတင်းကိုတကောကောမရှိတဲ့အရင်းနဲ့ခဲ့တာဖြစ်ပါတယ်။အခုဒီချိန်မှာတော့မန်စီးတင်းဟာချန်ပီယံလိဖလားကိုပထမအကြိမ်ရယူနိုင်ဖို့စိတ်အားထက်သန်နေပြီးတရားစီအတွင်းဆိုလာ၃လုံးရယူနိုင်မယ့်အခွင့်အရေးကလည်းနှိမ့်ဆက်နေတာပါ။မန်စီးတင်းကွင်းလယ်လိုဒီဘရိုင်းကလည်းသူတို့ဟာချန်ပီယံလိဖလားကိုရယူပြီးဒီအခန်းကိုပိတ်ပစ်ဖို့အခွင့်အရေးရှိတယ်လို့ပြောခဲ့ပါတယ်။ဒီဘရိုင်းကကျွန်တော်ကဒီမှာရှိနေတာရှင်းနေလောက်ရှိပြီဖြစ်ပေမဲ့ချန်ပီယံလိဖလားကိုများရှိသေးပါဘူး။ဒါကလူတွေကိုပေးနိုင်တယ်တခုတည်းသောတည်ပေးချက်ပါ။ကျွန်တော်တို့ကတတ်တမတ်တဲရှိနေပေမဲ့ဒီဖလားကိုရအောင်နိုင်ဖို့အတွက်နီလန့်တွေရှာဖွေဖို့လိုအပ်ပါတယ်။ဒီလိုသာလုပ်နိုင်ခဲ့ရင်ကစားသမားနဲ့ကလပ်အသင်းတွေကြီးကြီးမားမားဖြစ်သွားမှာပါ။ကျွန်တော်တို့ကသာလုံလောက်တယ်ဆိုရင်ဒီခန်းကိုပိတ်ပစ်ဖို့အခွင့်အရေးရှိတယ်လို့ပြောခဲ့တာပါ။မန်စီးတီးနီးပြခွာရူလာချန်ပီယံလိဘိုလိုဘွဲမှာချန်ပီယံလိသချင်းကိုလောင်ပြောင်မှုတွေပြုလုပ်ဖို့ကိုလည်းအသင်းပရိသတ်တွေကိုပြောသားခဲ့ပါတယ်။မန်စီးတီးပရိသတ်တွေဟာ UEFA ကိုစန့်ကျင်တဲ့အနေနဲ့ချန်ပီယံလိဂ်တချင်ကိုပွဲစဉ်တွေမှာလောင်ပြောင်မှုတွေပြုလုပ်လို့ရှိပါတယ်။မန်စီးတီးနဲ့အင်တာမီလန်အသင်းတို့ရဲ့ချန်ပီယံလိဂ်ဘောလုံးပွဲကိုဂျွန်လာ17ရက်မြန်မာစံတော်ချိန်မနက်တနင်္လာနေ့ခွဲမှာရှင်ပြိုင်သွားဖို့ရှိပါတယ်။